အချင်းနာဆက်ခွနဲ့ဦးရဲ့စူပေါင်းလက်ထပ်ပွဲကိုကိုလံဘီယာနိုင်ငံဘီလာဟာမူဆာအချင်းထောင်မှာအော်ဂူလာစကူရနေ့ကအချင်းမပြုလုပ်ခဲ့ပါတယ်အချင်းနာဆက်ခွနဲ့ဦးဟာသူတို့ရဲ့ချစ်သူမိန်ကလေးတွေနဲ့လက်ထပ်ပွဲဆင်နွှဲခဲ့ပါတယ်သူတို့သမီးအားလုံးဟာအဖျော်ရောင်သူတို့သမီးဝတ်စုံတွေကိုဝတ်ဆင်ထားခဲ့ပြီးလက်ထပ်ပွဲမှာပါဝင်ဆင်နွှဲခဲ့သူအသက် 39နှစ်အရွယ်သူတို့ဒါဂျင်နာတူကတော့လောကကြီးကကျွန်တော်ကိုတရားရီထုံးနှစ်ချက်တွေပဲပေးတယ်ဒါပေမဲ့ဒီမိန်ကလေးကတော့ကျွန်တော်ကိုအချစ်တွေပေးတယ်ဒီဆုံးတရားကိုချစ်တဲ့လောင်လို့ပေးတယ်လို့သူ့ရဲ့ခန်းစားချက်တွေကိုပြောခဲ့ပါတယ်ကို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 တော်မချစ်တတ်တဲ့သူ့အတွက်ဒီမိန်ကလေးနဲ့သူ့ရဲ့ရှင်သွေးလေးကိုပေးခဲ့တဲ့အတွက်ဖျားသခင်ကိုလည်းကျေးဇူးတင်တယ်လို့ပြောခဲ့ကြောင်း AFP သတင်းမ